တရုတ်ကွန်မြူနတီပါတီနိုင်ငံတကာဆက်ဆံရေးညွှန်ကြားရေးမှူးချုပ်ကုလသမဂ္ဂအတွင်းမှူးချုပ်ဟောင်းတို့အပြင်နိုင်ငံတကာသံတမန်တွေမြန်မာနိုင်ငံကိုခက်ဆိတ်ဆိတ်လာရောက်ခဲ့ကြပါတယ်။ဒီအချိန်လေးဟာမြန်မာအရေးမြန်မြန်တည်ငြိမ်ဖို့အတွက်နိုင်ငံတကာအတိုင်းအဝန်ကဝိုင်းပြီးတော့တွန်းအားပေးလာတဲ့သဘောလို့လေ့လာသူတွေကသုံးသပ်ပါတယ်။ထအောင်သတင်းပေးပို့ထားပါတယ်ရှင်။စစ်တပ်ရဲ့ရဲသားပြစ်မှတ်ထားတိုက်ခိုက်မှုတွေပိုပြီးဆိုးလာတဲ့နောက်နိုင်ငံတကာသံတမန်တွေဟာမြန်မာပြည်ကိုခက်ဆိတ်ဆိတ်လာရောက်နေကြတာပါ။တရုတ်ကွန်မြူနတီပါတီရဲ့နိုင်ငံတကာဆက်ဆံရေးညွှန်ကြားရေးမှူးချုပ်ဟာပြီးခဲ့တဲ့ AP 16ရက်နေ့ကနေ19ရက်နေ့အထိနေပြီးတော့ကိုလာရောက်ခဲ့ပြီးဆီယနာရှင်ဟောင်းတွေဖြစ်တဲ့ဦးတန်းရွှေနဲ့ဦးသိန်းစိန်တို့ကိုလာရောက်တွေ့ဆုံခဲ့တဲ့ဆိုတဲ့သတင်းတွေလည်းရှိခဲ့ပါတယ်။အဲဒီနောက်မှာပဲကုလသမဂ္ဂထွေထွေတွင်မှူးချုပ်ဟောင်းမစ္စတာဘန်ကီမွန်းကလည်းနေပြီးတော့ကိုရောက်ရှိလာခဲ့ပြီးစစ်ကောင်းဆောင်ပါဝင်စစ်ကောင်းစီဖွဲ့ဝင်တွေနဲ့တွေ့ဆုံခဲ့ပါတယ်။မစ္စတာဘန်ကီမွန်းကတော့သူခီးစဉ်တွင်ဂျမ်ဖတ်တာရီချက်ချင်းရဖို့အာဆီယံဘုံသဘောတူညီချက်5ရက်ကိုအကောင်အထည်ဖော်ဖို့နဲ့စစ်ကောင်စီကို NUG ဆိုရနယ်ပါတွေ့ဆုံဖြေရှာဖို့တိုက်တွန်းခဲ့တယ်လို့သူရဲ့အဖွဲ့အစည်းဖြစ်တဲ့ The Elder ဖွဲ့ကထုတ်ပြန်ထားပါတယ်။ဒီအခြေအနေကိုခြုံကြည့်မယ်ဆိုရင်တော့မြန်မာအရေးကိုမြန်မာဆက်ဆံနဲ့တည်ငြိမ်သွားနိုင်ဖို့နိုင်ငံတကာကလိုလားနေတယ်ဆိုတာမြင်နိုင်တယ်လို့မြန်မာအရေးလီလာသူစင်ကာပူမျိုးသားတက္ကသိုလ်ကကိုကြည်စင်ကပြောပါတယ်။မစ္စတာဘန်ကီမွန်လာရောက်တာကလည်းစစ်ကောင်စီနဲ့တရားဝင်မဆက်ဆံလို့တဲ့နိုင်ငံတွေက channel တစ်ခုဖွင့်ပြီးဆက်ဆံတဲ့သဘောလဲယူဆလို့ရတယ်လို့ဆိုပါတယ်။အဲကြောင့်မလို့အရင်ဆုံးဒီနေဆက်မှာရှိတဲ့အနောက်ကိုင်ဖွဲ့စည်းတွေနဲ့အရင်ဆုံးတွေ့ဆုံနေအခုနေပြီးတော့ထိတိုင်ရောက်တွေ့ဆုံနေနောက်ပေါ်နေပြီးတော့မှဒီရန်စစ်ဆိုရကောင်းဆောင်မှရတွေ့ဆုံတဲ့အခါမှာဒါသူတို့အနေနဲ့ဒီလက်ရှိမြန်မာနိုင်ငံရဲ့အခင်းချင်းတွေနဲ့ဆက်ဆံရင်းရင်းချမ်းတဲ့အဆုံးသတ်သွားတာအမြင်ချင်းတယ်ဆိုတာကတပြင်းတာလည်းပေါ့ဘန်ကီမွန်လို့လိုပြောဒါတစ်ချိန်ကအရေးပါတဲ့တန်တမန်ခေါင်းဆောင်ပိုင်းတွေလာရောက်တဲ့တွေ့ဟာလေဒါမြန်မာနိုင်ငံနဲ့တရှိချိန်မှာပေါ့အထူးဖြစ်စင်မာနိုင်ငံစစ်ကောင်စီဆိုရာနဲ့တရားဝင်ဆက်ဆံဖို့ရခက်ခဲတဲ့နိုင်ငံတွေရနေပြီးတော့ဒါ channel တစ်ခုဖွင့်ပြီးဆက်ဆံတယ်လို့လည်းတနည်းတစ်ပုံစံလို့ရတယ်ပေါ့ဒါဖို့ရင်ဘန်ကီမွန်ကသူ့ရဲ့ဒါ public အခန့်ခံတာပေါ့တကူရတကာရအနေနဲ့ဒါပြီးတော့ဒါ private capacity နဲ့လာပြီးတော့ဆွေးနွေးတာလည်းဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့ဒီကြားလေးခုကတော့ညီမနိုင်ငံထဲမှာဒီအခြေအနေတွေပြန်ဆက်ရပ်တန့်သွားတာကိုနိုင်ငံတကာတိုင်းဝမ်ကလူချင်းသားတွေဆိုတာဒါမြင်တာလေးလို့ပဲကျွန်တော်ယူဆပါပါနိုင်ငံရေးလီလာသုံးသက်သူဒေါက်တာလာကျော်စောကလည်းလက်ရှိမှာတော့မြန်မာအရေးကိုညီညီညီညာနဲ့ဖြေရှင်းနိုင်ဖို့အတွက်တရုတ်ပါဝင်နိုင်ငံတကာကဖြေရှာကျင်နာကြောင်းအခုလိုမျိုးလာရောက်နေကြတာလို့ဆိုပါတယ်ဒါပြင်တရုတ်ကွန်မြူနတီပါတီရဲ့နိုင်ငံတကာဆက်ဆံရေးညွှန်ကြားရေးမှူးချုပ်ကစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုမတွေ့ပဲအနာရှင်ဟောင်းတွေကိုသာတီးတန့်တွေ့ဆုံခဲ့တာကစစ်ကောင်းဆောင်ကိုဖိအားပေးလိုတဲ့သဘောလည်းဖြစ်တယ်လို့မြမရေးဖြေရှင်းနိုင်မှုအတွက်အနာရှင်ဟောင်းတွေရဲ့သဘောထားကိုလာရောက်တီးခောက်တဲ့သဘောလည်းဖြစ်နိုင်တယ်လို့တရုတ်ရေးကျွမ်းကျင်သူဒေါက်တာလှကျော်စောကပြောပါတယ်။အဲတရုတ်ကလာတာကတော့ထူးခြားတယ်ဗျာဒီတစ်ခါလာတာကဦးတန်ချွေနဲ့ဦးသိန်းစိန်နဲ့တွေ့ပြီးတော့မင်းအောင်လှိုင်ကိုမတွေ့ရဲသွားတာကတော့အဲမင်းအောင်လှိုင်ကိုနည်းနည်းဘယ်လိုကောင်းလဲ PR ပေးလိုက်လို့ဖြစ်တယ်။အဲတော့ဘန်ကီမောလာကတော့ဒီနေ့ဂရင်းတစ်ခုထဲမှာတွေ့လိုက်တာတော့အေရှန်ကဟိုသွားပြီးတိခောက်ခိုင်းတာလို့ပဲပြောတယ်။တချို့ပြောတာလည်းမင်းအောင်လိုင်းကိုယ်တိုင်ဖိတ်လို့သာလို့လည်းပြောတယ်။သဘောကတော့ဗျာဗမာပြည်ရဲ့အခုဖြစ်ပြနေတဲ့အကြအကျဲကိုနိုင်ငံတကာကဝိုင်းပြီးဖြေရှင်းနိုင်ဖို့လက်ဆောင်အားမကြိုးစားနေတယ်လို့စစ်ကောင်စီအနေနဲ့ကတော့နိုင်ငံတကာတောင်းဆိုမှုတွေကိုလိုက်ရောမဲ့လက္ခဏာရှိမနေသလိုအခုလိုမျိုးနိုင်ငံတကာတန်တမန်တွေနဲ့တွေ့ဆုံနေတာကလည်းအချိန်ဆွဲတဲ့သဘောပဲဖြစ်တာကြောင့်နေဦးတော်လိုင်းရင်အင်အားစုတွေအနေနဲ့ကတော့ကိုလန်းကိုမမှန်ဆက်ရှောက်နေဖို့ပဲလိုတယ်လို့ဒေါက်တာလှကျော်စောကထောက်ပြပါတယ်စစ်ကောင်စီဘက်ကတော့မြေပြင်တပ်တွေပို့ပြီးအထိနာလာတဲ့အတူလူစုကိုပြစ်မှတ်ထားပြီးလေကြောင်းတိုက်ခိုက်မှုတွေကိုဇက်တိုက်လှုပ်ဆောင်နေတာဖြစ်ပြီးပြီးခဲ့တဲ့ AB လာဇမ်မိုင်းကဆိုရင်ကလေးငယ်တွေပါဝင်ရဲသား190ဝန်းကျင်တည်ဆုံးစေခဲ့တဲ့လေကြောင်းတက်ခဲ့မှုကြီးကိုစကိုင်းတိုင်းကမ့်ဘလူးမြို့နယ်ပစည်းကြီးကျွာမှာကျူးလွန်ခဲ့ပါတယ်ကျွန်တော်ထအောင်ပါ